မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာမိတ်ဆွေတို့ Facebook မှာတင်ခဲ့သမျှ post တွေအားလုံးကိုကလပ်တစ်ခုတည်းနဲ့ကျွန်တော်တို့အားလုံးဖြစ်တဲ့နေ့စဉ်တစ်ခုကိုမိတ်ဆွေတို့ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ပထမဆုံး Facebook application နဲ့ကိုဝင်လိုက်ပါခင်ဗျာမိတ်ဆွေတို့ရဲ့ profile နေရာကိုဝင်ရမှာဖြစ်ပါတယ်ပြီးရင်ဒီဘက်ဘေးကအစက်လေး39ဝင်လိုက်ပါခင်ဗျာပြီးရင်ဒီမှာ activity log ဆိုရှိပါတယ် activity log နေရာလေးကိုတစ်ချက်လောက်ဝင်ရမှာဖြစ်ပါတယ်ခင်ဗျာဒီနေရာမှာ manage your post ဆိုရှိပါတယ်အဲ့ဒါလေးကိုတစ်ချက်လောက်ဝင်လိုက်ပါခင်ဗျာဒီနေရာမှာကျွန်တော်တို့တင်ထားတဲ့ post တွေအားလုံးပေါ်အောင်มาဖြစ်ပါတယ်ခင်ဗျာဒီ all ဆိုတဲ့နေရာလေးကို select လေးလုပ်လိုက်ပါအဲဒီနေရာမှာတော့ trap ဆိုရှိပါတယ်အဲ့ဒါလေးကို track ဆိုတဲ့နေရာလေးကိုမိတ်ဆွေနေရမှာဖြစ်ပါတယ်ပြီးရင်ဒီမှာ move to track ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဆိုရင်မိတ်ဆွေရဲ့ post တွေအားလုံးပြတ်သွားမှာဖြစ်ပါတယ်ခင်ဗျာမိတ်ဆွေစိတ်ပြောင်းသွားလို့ကျွန်တော်တို့ပြန်ယူမယ်ဆိုရင်ပြန်ယူလို့ရတော့လဲပဲရက်ပေါင်း30ကြာရင်တော့လုံးဝပြတ်သွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ဒီဗီဒီယိုလေးကိုမျှဝေလိုက်ရပါတယ်ဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ